တာနေကရှင်ပြိုင်ကစားခဲ့တယ်။အိန္ဒိယအမျိုးသမီးလီပွဲစဉ်လေးပွဲစဉ်တစ်ပွဲအဖြစ်ဝင်းတိန်ကြီးထွန်းရဲ့အိုဒီရှာ SC အသင်းဟာဟောင်း SC အသင်းနဲ့ရှင်ပြိုင်ကစားခဲ့ပါ යි ။အဆိုပါပွဲစဉ်မှာဝင်းတိန်ကြီးထွန်းကအိုဒီရှာ SC အသင်းရဲ့တိုက်ရှိနေရာကနေပွဲထွက်လာခဲ့ပါ යි ။ပွဲကစားချိန်2မိနစ်မှာပဲဝင်းတိန်ကြီးထွန်းရဲ့ကောင်းတိုက်ချက်ဘိုးသမားကာကွယ်သွားခဲ့ပါ යි ။ပွဲကစားချိန်၄မိနစ်မှာလေဝင်းတိန်ကြီးထွန်းရဲ့ကောင်းတိုက်ချက်ကိုပြိုင်ပတ်နောက်ခံသူကဂိုးစီးဘော်ကနေရှင်းထုတ်နိုင်ခဲ့ပါ යි ။ပွဲကစားချိန်6မိနစ်မှာဝင်းတိန်ကြီးထွန်းရဲ့ပိတ်တင်းချက်ဂိုးတိုက်ထိပါခဲ့ရကြောင်းမျက်နှာပြခဲ့ရပါ යි ပွဲကစားချိန်43မိနစ်မှာဝင်းတိန်ကြီးထွန်းရဲ့ဖြတ်ပြင်းပေးပုံမှုကနေအသေးပေါ်ကအကောင်းဆုံးအဆုံးသတ်နိုင်ခဲ့ရကြောင်းအိုဒီရှာ SC အသင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည်ပွဲကစားချိန်53မိနစ်မှာဝင်းတိန်ကြီးထွန်းရဲ့ဖန်တီးပေးပုံမှုကနေတစီအသေးပေါ်ရဲ့အဆုံးသတ်ကန်ချက်လွှဲချော်သွားခဲ့ပါသည်ပွဲကစားချိန်58မိနစ်မှာဝင်းတိန်ကြီးထွန်းကိုပင်နယ်တီဧရိယာအတွင်းပြစ်ဒဏ်ကျူးလွန်ခြင်းခံရပေမယ့်လက်လူရှုခြင်းခံခဲ့ရပါသည်ဝင်းတိန်ကြီးထွန်းရဲ့ free kick ကန်ချက်အတော်လေးကောင်းမွန်ခဲ့ပေမယ့်ဂိုးသမားကာကွယ်နိုင်ခဲ့ပါသည်ပွဲကစားချိန်63မိနစ်မှာဝင်းတိန်ကြီးထွန်းရဲ့ပေးပို့မှုကနေအသင်းဖော်ရဲ့အပိုက်ကတ်သွင်းချက်ဂိုးပေါင်းနဲ့လွှဲချော်သွားခဲ့ပါ යි နောက်ပိုင်းပွဲကစားချိန်တွေမှာဝင်းတိန်ကြီးထွန်းရဲ့ဖန်တီးပေးပုံမှုတွေကိုအသင်းဖော်တွေအဆုံးသတ်နိုင်ခြင်းမရှိခဲ့ရကြောင်းပွဲအပြီးမှာဝင်းတိန်ကြီးထွန်းရဲ့အိုဒီရှာ SC အသင်းဟာဟောင်း SC အသင်းကိုတကောကိုမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးအမှတ်ပေးစရာရဲ့အစစ်တေးနေရာမှာဆက်လက်ရပ်တည်ရရှိပါ යි ။ issue အပြည့်ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။